ပြည်သက်ကြီးအားလုံးပဲမင်္ဂလာပါရှင်။စတေဟုံးကာလာမှာနှွေးဟာအိမ်မှာဘာတွေလုပ်ဖြစ်နေလဲဆိုလို့ရှင်နှွေးဟာအိမ်မှာဖျားတရားကိုပို့လုပ်ဖြစ်တယ်ပြီးတော့စိတ်ကိုပေါ့ပါလန်ဆန်းအောင်လို့ဟာတာကာကြီးကြည့်ဖြစ်တယ်ပြီးတော့လို့ရှင်အစားမများစားတယ်ဒီတော့လေ့ကျင့်ရလုပ်တယ်ဒီလိုနဲ့နှွေးဖြတ်သန်းနေပါတယ်။ အခုချိန်မှာအေးရောဟာအိပ်ပါအေးရောဟာအိတ်တဲ့ခါကြလို့ရှိရင်စိုက်တိုကိန်းဆိုတဲ့ဓာတ်ပေါင်းတွေကကိုယ့်ရဲ့ခန္ဓာကိုယ်အနေထွက်လာတယ်အဲ့ဒီဓာတ်ပေါင်းတွေဆိုလို့ရှိရင်ခုခံအာရက်စစ်စတန့်ကိုအများကောင်းစေရဲအဲ့ဒါကြောင့်မလို့အေးရောဟာအိတ်စေခြင်းနဲ့လူတစ်ယောက်ရဲ့အိတ်ချိန်ကချောင်းနာရီယာနဲ့ရှင်းနာရီယာရှိပါတယ်အဲ့ဒါလေးကိုလည်းသိပေးချင်ပါတယ်ပြီးတော့ခန္ဓာကိုယ်ရက်စ
ဒီနေ့ကျွန်တော်တို့ဆက်ပြီးတင်ပါတယ်လိုတီမျိုးလေးဆိုလို့ရှိရင်လိမ္မော်ဒီတို့မုလာဦးတို့ခန်းကျင်မျိုးဖြစ်ပါတယ်ဒီအသီးနှံမျိုးမှာမကြိုက်ဘူးမစားချင်ဘူးဆိုလို့ရှိရင်လည်းဗီတာမင်စီပါတယ်စီတောက်လို့ရပါတယ်ဗီတာမင်ဒီ3ပါတယ်စီပြီးတော့ဇင်ကျပ်ပါတယ်အားစေးရောတောက်လို့ရပါတယ်ရှင့် Okay, okay, good solution. Pretty good. Yeah, I'm going to have a look at where some shower. I'm going to have a look at COVID-19 go. Title like that. Yeah, I'm not fighting.